FS Studio ရဲ့စုထခြင်းထုတ်ဝေမှုမှာဘလို Bluetooth တွေပါလာမလဲဆိုတာကိုဒီမှာပြောပါမယ်အဲ့တော့ကျွန်တော် DVD AB ရှိတယ်နှစ်ချက် AB မှာ A မှာဆိုလို့ရှိရင် producer software install ပြုလုပ်ပုံ install ပြုလုပ်ပုံမြန်မာစကားပြောနေမှာ install လုပ်နိုင်မယ်install ပြုလုပ်နည်းကိုမြန်မာလိုထည့်ပေးထားတယ်နောက်ထပ်ကလို့ရှိရင်ဒီမှာ plugin တွေအများကြီးထည့်ပေးထားတယ်မှာ audio orchestra တို့ကျွန်တော်ဒီ tutorial မှာပါတဲ့ plugin တွေအားလုံးကိုဒီမှာပြန်ထည့်ပေးထားတယ်အဲ့တော့ felt fitter amazing အတွက်လည်း felt fitter ပြီးလို့ရှိရင်အဲ့ plugin install need တွေအားလုံးဒီမှာထည့်ပေးထားတယ်ဗီဒီယိုလေးတွေအားလုံးအကုန်ပါတယ် install need တွေအားလုံးထည့်ပေးထားတယ်ဒီ RE7 ကတော့ remix မားတွေအတွက် music ကိုယူပြီး off pocket ယူပြီး music ဖြတ်တဲ့ဟာတွေပြီးလို့ရှိရင်ကျွန်တော်ဒီမှာ FL Studio မှာအသုံးဆုံး plugin တွေအားလုံးဒီမှာထည့်ပေးထားတယ် H5C1 ရောပြီးလို့ရှိရင် FL Studio tutorial မြန်မာကို select လုပ်လိုက်မယ်အားလုံးပေါင်းဒီမှာ tutorial ရဲ့38ခုရှိတယ်38ခုဆိုတာဒီမှာ38ခုပဲပါလို့ကြံတဲ့ tutorial ကိုကျွန်တော်ဟိုဘက် DVD B အချက်မှာပြန်ပြီးတော့ထည့်ပေးထားတယ်။အဲ့တော့ဒီမှာအလုံးပေါင်း FL Studio မြန်မာလိုဗီဒီယို38ဖိုင်နဲ့သင်ရမယ်။အားလုံးမြန်မာလိုတွေကြီးပဲ။ Okay နောက်ထပ်က B အချက်မှာဆိုလို့ရှိလို့ရှင် Isotope RE7 အသုံးပြုပုံဆိုတာဒီမှာ remix မားတွေအတွက်သချင်းကို vocal ယူပြီး music ကိုဖြတ်ထုတ်တာတော့အဲ့လို vocal acapella ပြုလုပ်တဲ့နည်းလေးတွေကျွန်တော်ထည့်ထားပေးတယ်ဒီမှာ software လည်းပါတယ်ပြီးတော့နောက်ထပ်က FL Studio Pack ဆိုတာအဲ့မှာ FL Studio ရဲ့ one shot တွေအဲ့လိုထည့်ဖို့အတွက်အဲ့မှာ one shot လေးတွေလည်းထည့်ထားပေးတယ်ပြီးရင်လုံနီးကိုလည်းဒီဘက်ဗီဒီယိုမှာထားပေးတယ်ပြီးရှင်နောက်ထပ်ကတော့ဒီဟာမြန်မာသချင်းတစ်ပုဒ်ကိုတော့ remix လုပ်ပြထားပေးတယ် FL Studio နဲ့နောက်ထပ်က Visits Audio Amazing ဆိုတာအဲ့မှာအလုံး animation နဲ့ animation နဲ့ပြထားပေးတယ်အဲ့မှာအဲ audio amazing ကို animation လေးတွေနဲ့အခြေခံ audio amazing animation လေးတွေနဲ့ပြထားပေးတယ်နောက်ထပ်ကAustin Maho Vocal Amazing ဆိုတာ Austin Maho တချင်းကိုဒါကာဘာဆောင်းပြန်ဆိုပြီးတော့ Vocal Amazing လောက်ပြထားတဲ့အားလုံးပဲဒီမှာပါတယ် Vocal Amazing လောက်ချင်တဲ့လူတွေအတွက်လည်းဒီမှာ project ပါမယ်ပြီးလို့ရှိရင်ဒီမှာ Vocal File အားလုံးပါတဲ့အတွက်ကြောင့် project နဲ့တခါတင်ယူလို့ရတယ်အားလုံးပေါ့နောက်ထပ်ကတော့ Amazing ပြီးရင်ဒီမှာ Mastering ပါမယ် Mastering လည်းအဲ့အိုဇွန်8နဲ့လောက်ပြထားတယ်ဒါမှမဟုတ်အိုဇွန်8 software ပါတယ်အိုဇွန်8 install ပြုလုပ်ပုံပါတယ်ပြီးရင်အိုဇွန်9ထွက်ပြီးအိုဇွန်9ဘာလို့ထည့်ပြီးမှထားလဲဆိုအိုဇွန်9က stable မဖြစ်သေးဘူးအိုဇွန်9ကကျွန်တော်တို့သုံးပြီး project တွေ save ပြီးလို့ရှိရင်နောက်ထပ်အချိန်ကြာသွားတဲ့ခါမှာပြန်ဖွင့်လို့မရတာမျိုးရှိတယ်အဲဒါကြောင့်အိုဇွန်8ကိုပဲကျွန်တော်ထည့်ပေးထားတယ်နောက်အဲ့လိုပဲတချင်းတစ်ပုဒ်ကိုအိုဇွန်8နဲ့အစနဲ့အဆုံးအထိ mastering လောက်ပြထားတဲ့ဟာကိုတစ်ခါတည်းထည့်ထားပေးတယ်ဗီဒီယိုတွေအများကြီးပဲဒီမှာလဲ project လဲပါတယ်ပြီးလို့ရှိရင်တော့ဒါလည်းမြန်မာတချင်းတစ်ပုဒ်ကိုပြန်တီးပြထားတယ်ပေါ့အဲ့တော့မြန်မာစကားပြောလည်းပါတယ်နောက်ထပ်ဆိုင်ဆိုင်တချင်းတစ်ပုဒ်ပါမယ် project ပါတယ်ပြီးရင်အလံမုတ်ကွာရဲ့အလုံဆိုတဲ့တချင်းကိုလည်းဒီမှာမြန်မာလိုပဲအလုံးမြန်မာလိုတွေကြီးပဲဒီကလည်းတရားလုတ်ပြထားပြီတယ်ကျွန်တော်ဒီအလုံးဆိုလို့ရှိရင် FL Studio project တစ်ခုတွေ FL Studio software တစ်ခုတွေကိုပဲသုံးပြီးတီးခြားတာဖြစ်တဲ့အတွက်ကြောင့်လူတိုင်းရဲ့ project မှာလည်းဖွင့်လို့ရတယ်လူတိုင်း software မှာလည်းဖွင့်လို့ရတယ်ပြီးလို့ရှိရင် dark side ဘုတ်ပါမယ်အဲ့ဒါလည်းမြန်မာစကားပြောနေပဲနောက်ထပ်လည်း fade ပါတယ်မြန်မာစကားပြောနေပဲနောက်ထပ်အလံဝက play ပါတယ်အဲ့ဒါနောက်ဆုံးထွက်လာတဲ့သချင်းလေးပါ You played for me ဒီ project တွေဘာလို့ထည့်ပေးထားလဲဆိုလို့ရှိရင်သင်ရတဲ့လူလည်းမပြင်းအောင်လို့တကယ် professional project တွေကိုတခြားလုပ်ပြီးတော့ထည့်ထားပေးတယ်နောက်ထပ်က how to see you ready for tomorrow ဒီမှာတော့တခြား extra file နေနဲ့မြင်လို့ရတယ်ကျွန်တော်တို့သချင်းဖန်ပြီးပုံနဲ့တခြားအတူစား home studio ပြုလုပ်ပုံလေးဗီဒီယိုလေးတွေကိုဒီမှာပို့သူတာနေနဲ့ထည့်ထားပေးတယ်နောက်ထပ်ကတော့ဒီဟာကတော့ခုနကဟိုဘက် DVD ကမကားတဲ့ဟာကိုကျွန်တော်ဒီဘက် DVD မှာပြန်ထည့်ထားပေးတယ်နောက်ထပ် tutorial ဒီမှာ၈ခုထပ်ပါတယ် FL Studio အသုံးပြုပုံပြီးရင်ဒီမှာကတော့ link နေပါတယ် link နေကတော့ကျွန်တော်တို့က Google မှာဝင်ပြီးတော့ရိုက်ရှာမယ်ဆိုလို့ရှိရင်ဒီမှာ Ready for Tomorrow ရဲ့ YouTube Channel ကိုလာလို့ရမယ် And now Ready for Tomorrow YouTube ကိုရောက်လာပြီး
နောက်တစ်ခါလည်းဒီတိုင်းပဲ FL Studio Tutorial ပြင်တခြားအဲ့လို software တခြား software တွေနဲ့အသုံးပြုပုံတွေကို free ကြည့်ကြရဆိုလို့ရှိရင်ဒီ link တွေကို copy ပို့ပြီးတော့ကျွန်တော်တို့ Google မှာရိုက်ရှာလို့ရှိရင်အကုန်လုံးအဲ့လို link တိုင်းတွေအလုံးတစုတည်းရောက်လာလိမ့်မယ် Proto Missing မြန်မာဆိုလည်း Proto ကို Miss လို့ပုံမြန်မာစကားပြောနေအလုံးဒီတိုင်းကိုအလုံးဒီတိုင်းပဲအချက်လက်အပြည့်အစုံပဲဒီမှာအကုန်လုံးကော့ကိုတခြားလေ့လာလို့ရအောင်လို့ link တွေလည်းထည့်ထားပေးရယ်အော် RH7 အသုံးပြုပုံမြန်မာYes. Great for tomorrow. တကယ်အားလုံးကို professional နဲ့သင်ပေးထားတဲ့အကြောင်းဘာသူမဆိုလေ့လာနိုင်ပါတယ်လို့